ကိုယ်ဝေယဘာသာတွေကိုအခြေခံတဲ့ပြဿနာတွေဟာနိုင်ငံရဲ့တခြားအရေးကိစ္စတွေကိုဘာထိခိုက်စေတယ်လို့ဘာသာအသီးသီးကဆရာတော်တွေကပြောပါတယ်။ဥပိုင်စိုးသတင်းပေးပို့ထားပါတယ်ရှင်။စတိမာလာစက်ခုနှစ်ရက်နေ့ကလူကြီးမှုဘောင်းဆောင်နဲ့ညဉ့်ညံ့မှုတိဆောက်ခြင်းဆိုတဲ့ဆွေးနွေးပွဲတစ်ခုကိုရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်။ဘာသာရေးကိုတခြားကိစ္စတွေအသုံးချရင်ဘေးဘရာကတ်တွေဆက်
ပါသာသာသနာအတီးတီရှိနေတဲ့နိုင်ငံတစ်ခုမှာဘာသာရေးပြိပခတွေကြောင့်နိုင်ငံရောပြည်သူတရားလုံးအတွက်ပါနင်းနာစီမဲ့လို့ဘာသာရေးဆရာတော်တွေကပြောပါတယ်ဒီလူလူတွေရဲ့သူရဲ့ represent ဒီအော်ဂန်နီမှာမှကျွန်တော်ခန္ဓာကိုယ်မှာဖိုက်ကဥကမကောင်းဆိုရင်ကျွန်내နေရာတွေအဖက်အားလုံးဖြစ်သွားတာတနေရာတွေမှာနာနေတာကိုလစ်လူရှုထားမယ်အစ်ဂနိုရန့်စ်ပေါ့နော်အဲ့ဒါဆိုရင်တော့တကူလုံးနာမှာပဲဘာသာရေးကြောင့်ပြဿနာမဖြစ်လာစေဖို့အတွက်လူတွေရဲ့စိတ်နေသဘောထားတွေကိုပြောင်းလဲပြစ်ဖို့လိုတယ်လို့လည်းသူကဆိုပါတယ်တက်ရောက်မှုတွေအများကြီးရှိပါတယ်ဥပမာဆိုမြန်မာနိုင်ငံတွင်းမှာဖ
ကျွန်တော်ဆိုလိုချင်တာဘာသာနှစ်ခုကရံဖြစ်နေတာတော့မဟုတ်ဘူးကိုစားပြုသူတွေဂျားတဲမှာအားနေသူနဲ့အားများသူတွေဖြစ်နေတဲ့ပြဿနာပေါ့အဲ့ဒီမှာဘာတွေဖြစ်လာလဲဆိုဟိတ်စပီချ်တွေဖြစ်လာတယ်ပထမနံပါတ်၁ရေကျွန်တော်နိုင်ငံတော်အစိုးရနိုင်ငံတော်အစိုးရအနေနဲ့ rule of law ကိုလက်ရှိမှာကျွန်တော်မြင်တဲ့ကိစ္စတွေနဲ့ပတ်သက်လို့ကျွန်တော်တချို့ကိစ္စတွေမှာ rule of law ကအားပြော့နေတယ်လို့မြင်တယ် ဘာသာရေးကြောင့်ပြဿနာမဖြစ်ဖို့ကတက်ဆိုင်ရာဘာသာဝင်တွေအပေါ်မှာမူတည်တယ်လို့လဲဗုဒ္ဓဘာသာဆရာတော်တို့ဘာမှမိတ်ပါတယ်ဘာသာရေးပြဿနာကလည်းဘာလို့ပြဿနာလဲဆိုတော့အတွေးထွက်သူဆုံးမှုကလည်းနိုင်ငံအုပ်ချုပ်မှုပြည်ရေးမိပြည်ရေးအနေနဲ့ဖြစ်တယ်နိုင်ငံတစ်ခုမှာဒီနေ့ကနိုင်ငံတစ်ခုတော့အေးချမ်းနေပြီဆိုရင်အဲ့ဒီနိုင်ငံမှာအုပ်ချုပ်နေလို့ရလို့တော့ရှိတယ်အဓိကတော
ပါတယ်ခင်ဗျာတချို့သောသူတော်တော်များများကတော့ရဒီဂျစ်ဆန်ဆက်ဖြစ်တယ်လို့ဆိုပြီးတော့ဒီလိုပြောပါတယ်တကယ်တမ်းကျတော့ပြန်ရှင်များရဲ့တရားဒေသနာတော်တွေကဆန်ဆက်မဖြစ်ပါဘူးတကယ်တိခဏ်ရင်တရားနဲ့ချက်ချင်းမြတ်တာတရားကိုပြည့်ပြည့်စုံစုံဖော်ပြထားတာဖြစ်ပါတယ်ဒါအောင်နားလည်သဘောပေါက်မှုအရလူတွေရဲ့ကျင့်သုံးစောင့်တည်တဲ့အပေါ်မှာဒါလည်းကွဲသွားတာဖြစ်ပြီးတော့အဓိကအားဖြင့်တော့လူသားအလု
Pine Soba.